Amin ဒီနေ့တက်ပြမယ့်စာအုပ်လေးကတော့အောင်မြင်ရေးနဲ့စိတ်တကူဆိုရဲဒီစာအုပ်လေးပါနော်ဒီစာအုပ်လေးကဘာသာပြန်စာအုပ်လေးပါဦးခင်ဗျာမြင်ဘာသာပြန်ထားတဲ့စာအုပ်လေးပါဒီစာအုပ်လေးကတော့အောင်မြင်လို့စိတ်ရှိတဲ့လူတိုင်းဖတ်တင်တဲ့စာအုပ်လေးပါဒီစာအုပ်လေးမှာခေါင်းစဉ်ခွဲလေး12ခုရှိပါတယ်အားလေးတွေကိုမြင်ကားတစ်ခုချင်းဖတ်ပြပေးမယ်နော်ဒီနေ့ဆက်ပြတဲ့ကောင်းတင်လေးကတော့ဒီမန်းချင်တဲ့ခီလန်းဆိုတဲ့ကောင်းတင်လေးပါနော်စိတ်အလွန်ပေါ်ပါတဲ့နေ့တနေ့ကျွန်တော်ပစ္စည်းတွေယခုတလောအယောင်သက်နေတဲ့အချက်နဲ့ဒီနေ့မစ္စတာဝက်စတုန်းနဲ့တွေ့ရမယ်ဆိုတဲ့အချက်နှစ်ချက်ပေါင်းစပ်မှုကြောင့်ပေါ်လာရတဲ့ရလဒ်ပင်မာရဲ့ညီမယောင်မျိုးမှရုန်းကန်နေရသူတို့အတွက်ဒီစိတ်နဲ့ခံစားချက်မျိုးအမြဲရဖို့မလွယ်တာမှန်ပါအခဲအခဲတစ်ခုကိုကြော်လာနိုင်လို့ကျေနပ်ရတဲ့ခံစားချက်မျိုးရကျင်ရနိုင်နေမယ်ဒီနေ့လူပေါ်ပေါ်ပါပါခံစားချက်မျိုးကိုမစ္စတာဝက်စတုန်းရဲ့အကူအညီမှာပါပဲရဖို့မလွယ်တာကိုကျွန်တော်ကောင်းကောင်းသဘောပေါက်တာပါပဲအမြန်ဆွေးရမယ်ထင်တဲ့ပစ္စည်းမှန်သမျှကိုရောင်းခဲ့တဲ့အယောင်သမားတယောက်ရဲ့ဘဝမှာရောင်းခဲ့တဲ့ပစ္စည်းကတော့အတော်ပဲဆုံးခဲ့ပါကြီးရေစစ်စရာရောင်းခဲ့စဉ်ကလို့ဒုက္ခရောက်ပြီးအဆုံးပေါ်ရတာမျိုးသိမရှိခဲ့သလိုယခုရောင်းနေတဲ့ပစ္စည်းလို့လူတန်းစီအမြန်ဆွေးရတာမျိုးလည်းမတုံခဲ့သေးဘူးမကြုံစဘူးအမြတ်ထူးနေတဲ့အတွက်ဒီနေ့စိတ်ပေါ်ပါနေတာလေဖြစ်နိုင်ပါရဲ့လေ West for SD မြေအောက်ဘူတာယုံရဲ့လေကတိတွေကိုတက်ရတာအလွန်ပေါ်ပါနေတယ်မြို့ရရဲ့အစွန်းထွက်နေကြဒါတိဥဒုကတောင်လက်နဲ့ချထားရတယ်လို့ပဲမပူမအေးနှွေးထွေးတဲ့ခံစားချက်ကိုမနေကလေးကခံစားနေရတယ်ဘူတာယုံယုံခပ်ပလမ်းပေါ်ရောက်ရောက်ချင်းကြည်လင်းတဲ့ကောင်းကင်ပြားနဲ့တင်ပြူပြူတွေကလည်းကျူစွနေလေရဲ့ခြေလမ်းတက်တက်နဲ့တတိဆိုင်ရှိကထုံးစံအတိုင်းဖက်လျှောက်အလိုဒီလူတွေဘလို့ဖြစ်ကြတာလဲတတိဆိုင်ကလူတွေကိုပြောတာပါထုံးစံအတိုင်းဆိုရင်မျက်နာတွေကရှိောက်ချိုးဟုတ်လဲဟုတ်ပါတယ်ဒီရက်ကွက်ကဈေးဝယ်သူတွေကမိကွန်းအနှံထူကြတယ်ဆိုင်ရှင်တွေအလုံးများနေတဲ့ကြားမှာမိကွန်းကဘောင်းဆုံးဒီနေ့မိကွန်းထူတဲ့ဒေါ်ကြီးတွေတရားမှမလာကြသေးဘူးထင်တယ်ဆိုင်ရှင်တွေပြောလို့ရှင်လို့ယေစုပဲရဲ့လူရင်ထဲကပြောရင်ဝမ်းသာယေစုတင်စိမ့်နဲ့ချိုမြပုံကိုခန်းစားလိုက်ရတယ်တပားသူရဲ့ပြောရှင်မှုကိုတန်မိုးထားပါယေစုတင်မှာဆိုတဲ့စကားကိုမစ္စတာဝက်စတုန်းပြောခဲ့ဘူးတယ်လေသူရဲ့စကားကိုသတိများခင်မှာကျွန်တော်ကအရင်တွေ့တော့ခန်းစားလိုက်ပြီးသားဖြစ်နေတာကိုသဘောကျနေတယ်သူပြောခဲ့တယ်လို့ကိုပိုင်အကျင့်တစ်ခုဖြစ်လာလိမ့်မယ်ဆိုတာတကယ်ပဲဖြစ်လာပြီခင်မရဲ့ဥယေကျွန်တော်ဥပြောတယ်လို့နေရလာပြီဆိုပြီးအော်ပြောခြင်းစိတ်ပေါ်မိသေးရဲ့ခက်တက်တဲ့လမ်းဆောင်ရင်မစ္စတာဝက်စတုန်းတို့အင်လန်အပေါ်အရာမှာအယိုးကျဲစာပြုနေတဲ့တစ်ပင်တွေကထုံးစံအတိုင်းကြိုးစုံနေကြတယ်ကျွန်တော်ကိုစိတ်တက်ကြအောင်လှုပ်ခဲ့ဘူးတဲ့မြင်ကွင်းတစ်ခုဆိုတာကိုတတိယပင်မဲ့ဒီနေ့ဒီခံစားချက်မျိုးမရှိတော့တာကိုသဘောကျမိရင်မစ္စတာဝက်စတုန်းပြောခဲ့တယ်လို့ပိုးစိတ်တကူတည်းရဲ့ဖန်တီးမှုဆိုတာကိုရှင်းရှင်းလင်းလင်းသဘောပေါက်နေမိရဲ့ကျွန်တော်ရဲ့လေးလံတဲ့စိတ်ဓာတ်တွေကိုပိုးပေါ်ပပဖြစ်အောင်လှုပ်ပေးနိုင်လေးရှိတဲ့မစ္စတာဝက်စတုန်းရဲ့ပြုံးစားစားမျက်နှာထားဟာဒီနေ့ပိုးလို့တောင်ကြက်တည်ရရှိနေတယ်လို့ပဲမိကိုကြည့်ရတာတော်တော်ပြောနေပုံပဲဟုတ်တယ်ဦးအဆင်ပြေနေလို့လीပြောစမ်းပါဦးဘာများအဆင်ပြေနေတယ်ဆိုတာကျွန်တော်ဆိုင်းဘုတ်တွေရောင်းကောင်းနေလို့ဆိုင်းဘုတ်တွေပေါ်မှာတင်ထားတဲ့ဆိုင်းနံပါတ်မျိုးတွေလားမဟုတ်ဘူးကျွန်တော်ပြောတာမှားသွားတယ်ဆိုင်းလေးရဲ့ပြတင်းပေါက်မှာချိတ်တဲ့ဆိုင်းတွေပါဦးဦးပြောထားသလိုတည်တည်ချာချာလေ့လာပြီးမှလှုပ်လှုပ်တွေနဲ့ဆရာရောင်းချင်းရောင်းကောင်းတော့တာပဲကောင်းနေဟေးဆက်ပြောပါအောင်ဦးပြောခဲ့တယ်မဟုတ်လားကြီးပွားရေးဆိုတာဟာကိုယ့်အတွက်တက်တက်လုပ်ရမယ်အလုပ်တစ်ခုလို့ထင်ရပေမဲ့တကယ်ကြီးပွားချင်းအခြားလူတွေဘာလို့နေတယ်ဆိုတာကိုမြင်နိုင်ပြီးအဲ့ဒီလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မယ်နီလန်းကိုရှာဖွေဖို့လိုတယ်ဒါဟာလုပ်ငန်းတစ်ကောင်တစ်ခုရဲ့အခြေခံပဲဆိုတာကိုဥပြောခဲ့တယ်မဟုတ်လားလုပ်ငန်းကောင်တစ်ခုကြောင့်လုပ်ငန်းရှင်အတွက်အကျိုးရှိတယ်လို့ပတ်ဝန်းကျင်ရဲ့လိုအပ်မှုတစ်ခုကိုဖြည့်ဆည်းရလဲရောက်တဲ့အတွက်ပိုပြီးပြည့်စုံတဲ့လူအတိုင်းဝိုင်းတစ်ခုကိုကူညီတိဆောက်ရလဲရောက်တယ်ဆိုတာဥပြောခဲ့တယ်မဟုတ်လားမင်းတကယ်မမှီနေပါလားအဲ့ဒါတို့အမေရိကန်နိုင်ငံတိုးတက်ခဲ့ရတဲ့အခြေခံတစ်ခုပဲပေါ့ငါအမျက်ရရင်ပြီးရောပဝင်းကျင်ဘာပဲဖြစ်ဖြစ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့လှုပ်တဲ့လူတွေလည်းရှိခဲ့တာတော့အမှန်ပဲဒါပေမဲ့အများစုကဒီလိုမလှုပ်ခဲ့ကြဘူးလူမျိုးပေါင်းစုံနဲ့တိဆောက်ထားတဲ့ဒီနိုင်ငံကြီးမပြိုကွဲစေတဲ့စိတ်ဓာတ်ကအနည်းနဲ့အများရှိခဲ့ကြတယ်ကဲမင်းရဲ့ဇာလံဆက်ပါအောင်ကျွန်တော်တိုင်ဝင်တိုင်အတွက်ပစ္စည်းပေါင်းစုံလိုက်ရောင်းနေရင်းနဲ့
အဲ့ဒီဆိုင်တွေမှာဘာများလိုအပ်နေသေးတယ်လဲဆိုတာကိုသတိထားကြည့်မိတတ်တဲ့အကျင့်တစ်ခုကိုရလာခဲ့တယ်။ဒီနေ့မှာဆိုင်တဆိုင်ကအထက်မှာအလွန်ကြီးတဲ့ပြင်းမောက်ကြီးကိုသတိထားမိပြီးဒါကိုဘာဖြစ်လို့အသုံးမချလဲဆိုတာကိုသိချင်စိတ်ပေါ်လာမိတယ်။လူတွေဆိုင်ထဲဝင်ကျင်အောင်ကြော်ညာမျိုးမျိုးကပ်လို့ရလျက်နဲ့ဘာမှမကပ်ထားတာကိုတွေ့ရတယ်။တချို့ဆိုင်တွေကြတော့လေကပ်ထားတဲ့ကြော်ညာရှိပေမဲ့အပြောင်းလဲခဏခဏမလုံနိုင်လို့ဟောင်းနှမ်းနေကြတယ်။အဲ့ဒီအချိန်မှာအနည်းနဲ့အလွယ်တကူအပြောင်းအလဲမျိုးမျိုးလုပ်လို့ရတဲ့စနစ်တစ်ခုကိုလိုအပ်နေပြီဆိုတာကိုကျွန်တော်စဉ်းစားမိပြီးမရက်တန်းစုံစမ်းလိုက်တာနောက်ဆုံးမှဒီလိုပစ္စည်းမျိုးကိုတီထွင်ထုတ်လုပ်စပြုနေတဲ့ကုမ္ပဏီတစ်ခုကိုတွေ့တော့တယ်သူတို့လုပ်ထားတာကဆိုင်ရှင်တွေအတွက်အလွန်အဆင်ပြေမဲ့စနစ်တစ်ခုပဲပလတ်စတစ်နဲ့လုပ်ထားတဲ့အမဲရောင်ဘောင်ပေါ်မှာအလွန်တောက်ပတဲ့ရောင်စုံစလုံးတွေကိုစီးလိုက်ုံပဲစလုံးတွေကလည်းအရွယ်အစားမျိုးမျိုးအရာမျိုးမျိုးဆိုတော့စိတ်ကူးပေါက်သလိုစိတ်ဝင်စားစရာကောင်းအောင်လုပ်လို့ရတယ်။အမဲရောင်ပေါင်ဆိုတာကလည်းကြိုက်တဲ့အရွယ်ရအောင်တစ်ခုနဲ့တစ်ခုဆက်လို့ရတဲ့အတွက်ဘယ်ပြင်းပေါက်နဲ့မဆိုကိုက်ညီအောင်လုပ်လို့ရတယ်။ဆိုင်ရှင်တွေအနေနဲ့ဘယ်ပစ္စည်းကိုဒီနေ့စော်စင်းနဲ့ရောင်းနေဘယ်လိုပစ္စည်းအစ်စ်တွေရောင်းနေရဆိုတာမျိုးတွေကိုမိနစ်ပိုင်းလေးအတွင်းမှာအပြောင်းလဲလုပ်လို့ရတယ်။တော်တော်အဆင်ပြေတယ်။ကျွန်တော်ဒီပစ္စည်းကိုစရောင်းတဲ့နေ့ကစပြီးအခုအထိမဝဲကျင်ဘူးလို့ညင်းတဲ့ဆိုင်တဆိုင်မှမတွေ့ဘူးသေးဘူး။ဦးနေနေရောင်းတယ်လို့ဖြစ်နေပြီဦးရဲ့။ဒီလိုဆိုတော့တပတ်မှာ6ရက် order ယူလိုက်ပြီးတရက်ပစ္စည်းပို့တဲ့မင်းရဲ့လုပ်နေကြအစီအစဉ်ကရောအဆင်ပြေသေးရဲ့လား။တိတ်အဆင်မပြေတော့ဘူး။ order တွေကများလွန်းတော့တောက်ကြနေတနေတဲ့ပစ္စည်းလိုက်ပို့လို့မရလောက်တော့ဘူး။တပတ်မှာတရက်အစား2ရက်ပစ္စည်းပို့ရင်ရောဒါလည်းမဖြစ်နိုင်သေးဘူး။ဘာလို့လဲ။တရက်ကြော်ကြော်ပဲပစ္စည်းပို့စရာရှိပြီးနေ့ရက်စာကားငားရမယ်ဆိုတော့တိတ်တွက်ချင်မကြိုက်ပြန်ဘူးနေ့ဝက်ကြော်ကြော်ကားကိုဒီတိုင်းပြင်မထားခြင်းလို့ပါတခູ່တော့ကျွန်တော်စမ်းကြည့်သေးတယ်ပစ္စည်းလိုက်ပို့လို့ပြီးမှအိမ်ပြန်အင်ကြီးလဲပြီးပစ္စည်းပြန်ထွက်ရောင်းကြည့်သေးတယ်အဲ့ဒါရောဘယ်လိုနေလဲအဲ့ဒါလည်းမဖြစ်ပြန်ဘူးနေ့တစ်ဝက်လောက်အပြေးလွှားပစ္စည်းပို့လို့ပြီးမှဒီလယ်စည်းကိုပြန်ပတ်ရမှာတော်တော်စိတ်ညစ်စရာကောင်းတယ်ပြီးတော့လည်းကားငားခါကိုတစ်နေ့လုံးစာပေးထားပြီးတကယ်တော့ရမှာကနေဝနီးပါပဲဆိုတော့စိတ်ထဲမှာခက်အာမင်းဟာရုန်းကန်မှုကိုကြိုက်နေတော့မယ်။ဘာကိုဆိုလိုတာလဲ။ဦးမင်းရဲ့အမြဲပြင်းမနေတဲ့ခန္ဓာကိုယ်ကိုတက်တာခွင့်ပေးဖို့မစင်းစားမိတာကိုပြောတာပါ။ဘယ်လိုတက်တာခွင့်ပေးရမှာလဲ။ဥပမာ9ရက်ရောင်းရပေမဲ့နေ့တိုင်းနည်းနည်းဆော်ရောင်းပြီးဆော့ဆော့အိမ်ပြန်နေဆိုရင် order တွေကိုတရက်ထဲနဲ့ပို့လို့ဖြစ်ချင်းဖြစ်နိုင်မှာပေါ့။ပြီးတော့ဇန်နတီရဲ့မှာအနားယူဖို့အခွင့်အရေးရနိုင်တာကိုပြောတာပါဒီလိုမှအနားမယူခြင်းမူဆိုရင်လေထုံးစံတိုင်း6ရက်ပဲရောင်းပြီးတော့ပစ္စည်းပို့တဲ့နေ့မှာနင်းကိုကူညီဖို့ဒုတိယကဒီလိုဆိုရင်မင်းလည်းတက်တာပြီးပစ္စည်းတွေကိုအေးအေးဆေးဆေးတရထဲနဲ့ပို့လို့ဖြစ်နိုင်မှာပေါ့ဟုတ်သားပဲကျွန်တော်တို့ဘာဖြစ်လို့ဒီလိုမစဉ်းစားမိတယ်လဲစဉ်းစားမိတယ်လဲမသိဘူးခုနာတော့ငါပြောသလိုပေါ့ရုန်းကန်ခြင်းနဲ့စိတ်များနေလို့လေပင်ပန်းခြင်းဆိုတာရုန်းကန်ခြင်းဆိုတာကိုလူတွေမားတတ်ကြတယ်ကြိုးပမ်းမှုဆိုတာမရှိဘဲနဲ့တော့အောင်မြင်မှုဆိုတာကိုရဖို့မဖြစ်နိုင်တာမှန်ပါတယ်ဒါပေမဲ့မင်းလိုဝရိယရှိသူတွေဟာရုန်းကန်ခြင်းဆိုတဲ့အဆင့်ကိုရောက်သွားတတ်ကြပါတယ်ဒါကိုသတိထားဖို့လိုအပ်တယ်ကြိုးပမ်းမှုများလေလေကောင်းလေလေလို့ထင်တတ်ကြတာကိုဦးပြောတဲ့ရုန်းကန်မှုဆိုတာနဲ့ကြိုးပမ်းမှုဆိုတာကိုကျွန်တော်ကဘယ်လိုခွဲခြားပြီးသိနိုင်ပါလဲကျွန်တော်ဆိုလိုတာကကျွန်တော်ရဲ့ကြိုးပမ်းမှုတွေလွန်သွားပြီးရုန်းကန်မှုဖြစ်ကိုရောက်နေပြီဆိုတာသိနိုင်တယ်မျိုးကိုမေးတာပါအလွန်ကောင်းတဲ့မိကုံမဲဟေးငါပြောနေတာတွေကိုမင်းစိတ်ဝင်တစားနားထောင်နေတယ်ဆိုတာကိုထင်ရှားစေတဲ့မိကုံမဲဒီမိကုံနဲ့တစ်ဆက်တည်းစဉ်းစားစရာတွေတော်တော်များများရှိတယ်တို့လူသားတွေရဲ့အဓိကပြဿနာကိုအထူးသဖြင့်စဉ်းစားမိလို့ပါအဲ့ဒီပြဿနာကိုအလွယ်ဆုံးနည်းနဲ့ပြောမယ်ဆိုရင်တော့ဒီလောကကြီးကိုအဖြူနဲ့အမဲနှမျိုးရင်းနဲ့တိဆောက်ထားတဲ့လောကရဲ့လို့မြင်တဲ့အခါမြင်တဲ့အကျင့်ပေါ့မင်းအခုမေးတဲ့မေးခွန်းမျိုးကိုအခုလိုအချိန်ကြိုက်တဲ့အခါမျိုးမှာမေးတတ်ဖို့ကအလွန်အရေးကြီးတယ်ဒါပေမဲ့မေးခွန်းတိုင်းကိုရှင်းရှင်းလင်းလင်းဖြေဖို့ဖြစ်နိုင်ခြင်းမှာဖြစ်နိုင်တယ်ဆိုတာကိုလည်းတစိမ့်ထဲမှာလက်ခံထားဖို့လိုတယ်။ပြီးတော့တခါဒီလိုရှင်းရှင်းလင်းလင်းမဟုတ်ဘူးဆိုတဲ့အဖြေထဲမှာစိတ်ဝင်စားစရာအချက်တွေရှိနိုင်မှုဆိုတာကိုလည်းသိထားပြီးသတိနဲ့အာယုံဆိုင်နားထောင်ဖို့လိုတယ်။လူမှာသဘာဝလျောက်ဒီလို
လှုပ်ချင်တဲ့စိတ်မျိုးမရှိဘူးအဖြူမဲလို့ကွဲပြားတဲ့အဖြစ်မျိုးကိုသာလိုချင်ကြတယ်အစဉ်တန်းကိုမြင့်တင်ခြင်းရင်အဖြူမဲလို့နားလည်မှုမျိုးလောက်နဲ့ကျဉ်းတ်လို့မဖြစ်ဘူးတို့ရဲ့နဂိုမူလာနားလည်နိုင်မှုထဲကြောလွန်တဲ့နားလည်မှုတွေစီကိုဝင်ရဲဖို့လိုတယ်ကိုမျက်စိလည်နေတဲ့ကိစ္စတွေကိုအတိတ်ပဲမရှိတာတွေပါဆိုပြီးမယူဆလိုက်တဲ့ဆက်လက်စဉ်းစားဖို့လိုတယ်ဒီလိုလှုပ်ခြင်းအပြင်တို့ရဲ့အုံနောက်ကိုဆွဆန့်တဲ့သဘောဖြစ်လာတယ်လက်ရှိစဉ်းစားနေတဲ့ကိစ္စကိုလောလောဆယ်နားမလည်သေးတောင်မှခြားကိစ္စတွေမှာကိုနားလည်နိုင်တဲ့အပိုင်းတွေပိုများလာမယ်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့အုံနောက်ရဲ့အင်အားတိုးလာခြင်းပဲပေါ့ရှစ်ရှည်ရုံးကလူတွေနဲ့ယခုလူတွေရဲ့အဓိကကွာခြားချက်ဟာဒီနေရာပဲဒါကိုလက်မခံခြင်းပဲရှေ့ခေတ်ကလိုပဲတိတ်စင်းစားစရာမလိုတဲ့ခေတ်မျိုးကိုတန်းတားနေကြတဲ့လူတွေကိုမြင့်တွေ့မှုမှာပေါ့တိတ်ကောင်းတဲ့ခေတ်ဟောင်းဆိုပြီးခေါ်နေကြတာလေယခုမင်းမေးတဲ့မိကုန်းကိုလည်းကိုယ့်ဘာသာကိုစဉ်းစားယူရလိမ့်မယ်ကျိုးပန်းချင်းနဲ့ရုံးကန်ချင်းဆိုတဲ့လုပ်ငန်းလုပ်ရနေရက်ကိုခြားနာတဲ့စီးမြင့်ရဲ့လိုမရှိတဲ့အပြင်လူတဦးနဲ့တဦးအခြေအနေကလည်းမတူကြတော့ကိုယ့်ကိုယ်ကိုပဲစဉ်းစားယူတတ်ရမှာပေါ့အဲ့ဒါတောင်မှတနေ့နဲ့တနေ့ကွာခြားမှုကအရှိနေလေအောင်မယ်ဒါကြောင့်ကိုတတ်မှတ်ထားပြီးသားစီးမြင့်တွေကိုတောင်ပြောင်းလဲတဲ့အခါပြောင်းလဲရလိမ့်မယ်ကျွန်တော်ကတော့စဉ်းစားဖို့ဝင်မလေးပါဘူးဒါပေမဲ့ဘဲကစပြီးစဉ်းစားရမှာလေခုနတော့ကမင်းကကိုမေးတဲ့မေးခွန်းနဲ့ပဲစရမှာပဲဒီမေးခွန်းကိုကိုပြန်မေးမယ်ဆိုရင်စဉ်းစားစရာတွေပေါ်လာလိမ့်မယ်နောက်ထပ်မေးခွန်းတွေပေါ်လာလိမ့်မယ်တတိထားပြီးကိုစောင့်ကြည့်တတ်လာလိမ့်မယ်ကိုဘာလုပ်နေတယ်ဆိုတာကိုမြင်တတ်လာလိမ့်မယ်အလုံးများများလုံမှများများပြီးတယ်ဆိုပေမဲ့အောင်မြင်မှုအဆင့်တစ်ခုကိုရောက်ပြီးတဲ့အခါမှာအထောက်မှုသာများနေပြီးတကယ်ဘာမှထိထိရောက်ရောက်တိုးတက်ပြည့်စုံတာမျိုးမရှိတာမျိုးကိုမြင်လာမယ်အလုပ်တစ်ခုရဲ့လိုအပ်မှုနဲ့ကိုယ့်ရဲ့အားထုတ်မှုကိုက်နေတဲ့အခါတွေမှာကြတော့ချောချောမောမောနဲ့အလုပ်တွေပြီးတဲ့အပြင်ရလဒ်တွေလည်းအမှားယွင်းမရှိကောင်းမွန်လာတာကိုတွေ့ရလိမ့်မယ်ရုံးကံမှုမှာအဓိကပြဿနာနှစ်ခုရှိတယ်ပထမတစ်ခုကတော့ထင်သလောက်ခီးမရောက်ပဲဒုက္ခတွေပဲများတဲ့များလာခြင်းလက်အချက်ပဲစဉ်းစားဖို့အချိန်နဲ့ကိုအားဖြင့်အပြန်ဖြစ်ဖို့အခြေမျိုးမရှိတဲ့အတွက်တခြားပြဿနာတော်တော်များများကိုယ့်ရဲ့ဘဝထဲကိုဝင်လာတတ်တယ်။ဒုတိယပြဿနာကတော့ရုံးကံမှုဟာမတိမတားနဲ့ဘိန်းကျဲသလိုဆွဲတတ်တဲ့အချက်ပဲ။ရုံးကံလွန်နေတာကိုစူးစမ်းနေတယ်လို့ယူဆပြီးနောက်တစ်နေ့အောင်မြင်လာတဲ့အခါကျမှငါကြိုက်သလိုနားယူလို့ရတယ်လို့ယူဆတတ်ကြတယ်။ဒါပေမဲ့တကယ်အောင်မြင်ရင်းနဲ့ဆက်ကျင်ဘက်ကိုသွားနေခြင်းဖြစ်တယ်ဆိုတာကိုမသိနိုင်ကြဘူး။လူရဲ့သဘာဝလျာအလွန်စွန်လုံးမိတတ်ကြတဲ့သဘောပဲဘာမှမလုပ်တဲ့သူဟာကြာလေလေနောက်ထပ်ဘာမှမလုပ်ခြင်းလေဖြစ်သလိုရုံးကန်လွန်းတဲ့သူဟာလည်းဘယ်နေရာမှာရဲရကောင်းမှမသိဖြစ်နေတတ်ကြတယ်နောက်ဆုံးမှာဘယ်အထိဖြစ်ကြသလဲဆိုရင်တော့ကိုလိုချင်းလှပပြီးဆိုတဲ့ပစ္စည်းဥစ္စာကိုရပြီးတဲ့အချိန်မှာတောင်ကိုလိုချင်တဲ့အရာကိုအကြောင်းရင်းကိုလိုချင်တဲ့အရာရပြီဆိုတာကိုမသိနိုင်တဲ့အထိဖြစ်လာကြတယ်အဲ့လိုဖြစ်ရတဲ့အကြောင်းရင်းကလည်းအောင်မြင်မှုဆိုတဲ့ခံစားချက်ကိုမရကြလို့ပဲအဲ့လိုမခံစားကြတဲ့အတွက်ကိုလိုရာရပြီဆိုတာကိုမသိကြပဲနောက်ထပ်ဒီထက်ကြီးမားတဲ့အောင်မြင်မှုနောက်ကိုချက်ချင်းလိုက်ပြန်ကြပါရောဒီလိုနဲ့ပဲမဆုံးနိုင်တဲ့ခီးတစ်ခုကိုရှောက်နေသလိုဖြစ်ကြတယ်အမှန်ဖြစ်တဲ့နာကလိုချင်တဲ့အရာတစ်ခုသို့မဟုတ်အခြေအနေတစ်ခုကိုစူးစမ်းကြည့်သွားနေတဲ့လမ်းတစ်ဆောင်မှာကြုံလာရတဲ့အောင်မြင်မှုတိတိလေးတွေကိုတမိုးထားပြီးအချိန်ယူခံစားတတ်ဖို့လိုတယ်ဒီအောင်မြင်မှုတသက်လေးတွေပေါ်မှာခံစားတတ်တဲ့အတွက်ကိုယ့်ရဲ့ရည်မှန်းချက်ကိုရောက်တဲ့အခါမှာလဲရောက်ရှိချောင်းကိုသဘောပေါက်နားလည်ကြတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီရည်မှန်းချက်စီကိုသွားနေတဲ့လမ်းတစ်ဆောင်မှာလက်ကျင်ခဲ့လို့ပေါ့ဒီလိုမလက်ကျင်သူတွေဟာရောက်ရှိဖို့အထောက်ချင်းနဲ့ရောက်ရှိခြင်းကိုခွဲခြားမရဖြစ်နေလေရှိကြတယ်အဲ့ဒီလိုရုန်းကန်နေသူတွေဟာကိုယ့်ရဲ့အစီအနေမှန်ကိုမမြင်နိုင်တဲ့အပြင်ကိုလုံနေကြတဲ့အတိုင်းပူပင်နာတို့စိတ်ညစ်တာတို့လည်းဆက်ပြီးလုံနေမိတတ်ကြသေးတယ်။ဥပြောသလိုတရက်အနာယူပြီးကျွန်တော်ကမလုပ်ရမှာလေ။အနာယူတဲ့ရက်ဆိုတာမင်းကိုမင်းခလုတ်ပိတ်ရမယ်နေ့လို့ဆိုတာဟေ့။မင်းကတော့ဘယ်တိပါမလဲ။အနေနဲ့ခလုတ်ဖွင့်ထားတဲ့အကောင်ဆိုတော့ပိတ်ရမရှိလို့မိကိုထွက်နေတာတောင်မင်းကမတွေ့နိုင်ဘူး။စိတ်တော်မပူပါနဲ့ဆေးရုံရောက်တဲ့အခါအနားယူဖို့အချိန်တွေအများကြီးရမှာပေါ့မစ္စတာဝက်စတောတဟဟရဲ့ပြီးပြောနေလို့ကျွန်တော်လည်းရောင်ပြီးလိုက်ရမိရဲ့တကယ်ပြောတာပါဦး
နားရယူပြီးကျွန်တော်ဘာလို့ရမှာလဲဘာလို့ရမလဲဆိုတဲ့မိကုံးကမားနေပြီးတခုခုလှုပ်ရတခုခုလှုပ်เสียရှိမှတော့နားရလို့ပဲခေါ်ပါမလဲလှုပ်เสียတွေကိုခဏရက်ချင်လို့နားရလို့ခေါ်ရတာလေအဲ့ဒီနေ့မှာကတင်းမောင်မအဲ့နေရမယ်လို့ပြောတာတော့မဟုတ်ဘူးမင်းရဲ့ခန္ဓာကိုယ်ဟာလုံးဝနေနေရမယ်လို့ဆိုလိုတာမဟုတ်ပေမဲ့မင်းရဲ့အာထုတ်ရလွန်းတဲ့လှုပ်ရှားမှုတွေကိုဆော့ဖို့ပြောတာကျိုးပန်းခြင်းဆိုတာကိုဆော့ပြီးအာထုတ်မှုသိမ့်မလို့တဲ့လောက်ကင်မှုတွေကိုပဲလှုပ်ဖို့ပြောတာပါဥပမာပြောစရာကောင်းတဲ့စာအုပ်မျိုးဖတ်တာမျိုးပြောစရာကောင်းတဲ့ရုပ်ရှင်ကြည့်တာမျိုးပြီးတော့အိမ်ထဲမှာလှုပ်ရှားရှိတာစဉ်းစားရှိတာတွေကိုအေးအေးဆေးဆေးအချိန်ယူပြီးချင်တာမျိုးပေါ့နောက်တစ်ခုကတော့မင်းအတွက်အလွန်ခက်ခဲတဲ့လက်ကျင်ရတစ်ခုခုကိုလှုပ်ကြည့်စေခြင်းနဲ့အဲ့ဒါကတော့ခေါ်စရာနာမည်မရှိလို့ဘာမှမလုပ်တဲ့လက်ကျင်ငန်းလို့ပဲခေါ်ရလိမ့်မယ်အနားယူတဲ့နေ့တွေမှာနာနဲ့တခါညနေတခါနင်းနင်းထိုင်ပြီးဘာမှမလုပ်ပဲနေရမယ်လက်ကျင်ငန်းနဲ့အေးနေတဲ့နေရာတစ်ခုမှာနင်းနင်းထိုင်တဲ့သဘောပေါ့အကြာကြီးတော့မဟုတ်ဘူးတက်နိုင်တဲ့လောက်ပဲအများဆုံး10မိနစ်အနည်းဆုံး5မိနစ်ပေါ့အဲ့ဒီအချိန်မှာမင်းခန္ဓာကိုယ်ကငြိမ်နေပြီမဲ့မင်းရဲ့စိတ်ကတော့မငြိမ်ပါသေးတယ်။ဒါကိုပြဿနာလိုမျိုးစားနဲ့စိတ်ကအမျိုးမျိုးစဉ်းစားနေတာကိုဆက်ပြီးစဉ်းစားဖို့လည်းအားမပေးနဲ့။ပြိပင်တာလည်းမလုံနဲ့။သဘာဝအတိုင်းပဲလွတ်တာကိုယ်စိတ်ကိုကိုးစားကြည့်တဲ့သဘောမျိုးလုပ်ပေါ့။မင်းလုံရမှာကဒီလောက်ပဲ။ဒါပေမဲ့ဒီလက်ချင်းငန်းကိုလုံနေတဲ့အချိန်မှာဒါဒီလိုလုံရမယ်။ဇန်တဲ့အချိန်ဒီမှာမင်းရဲ့စိတ်ကိုဒီလိုလွတ်မထားနဲ့။ကိုစဉ်းစားကြတာကိုရေးပြီးစဉ်းစားတဲ့အချိန်ကိုလုံးရမယ်အများတော့လုံးနိုင်မှာမဟုတ်ဘူးတက်နိုင်တလောက်ပေါ့မင်းတိတ်စိတ်ဝင်စားနေတဲ့စိတ်တကူဆိုတာဟာမလေ့ကျင့်ဘဲနဲ့မရနိုင်ဘူးအမှန်တော့လူတိုင်းမှာစိတ်တကူဆိုတာရှိပြီးသားပဲဒါကိုလေ့ကျင့်ပြီးအသုံးချတဲ့အချင်းမလုံးကြလို့စိတ်တကူမရှိပုံပေါက်နေတာလေအောင်မြင်တဲ့လူတွေဟာနေ့စဉ်နေ့တိုင်းဘာအကြောင်းကိုစဉ်းစားမလဲဆိုတာကိုရွေးချယ်တဲ့အချင်းလောက်ရတယ်လို့ဘာခံစားချက်ကိုခံစားမလဲဆိုတာကိုလည်းသိချင်မလို့တယ်အများအားဖြင့်တော့လူတွေဟာဘာအကြောင်းစဉ်းစားမယ်ဆိုတာကိုရွေးချယ်ဖို့အဆင်မတောင်တော်တော်ခက်ခဲလေးစီကြတယ်စဉ်းစားတယ်ဆိုတာဟာကိုယ်တဘောမဟုတ်တယ်လို့လွတ်ထားလေးစီတယ်ခေါင်းပေါ်မှာပေါ်လာတာကိုဥတီရမရှိစဉ်းစားနေတာပဲများကြတယ်အမှန်ကတော့စဉ်းစားတာကိုသာရွေးချယ်နိုင်ရုံမကပဲခံစားတာကိုလည်းရွေးချယ်လို့ရတယ်ဥပမာမင်းရဲ့နိုင်ရဲ့တည့်ရက်မှာလှူရှားမှုကိုဆော့လိုက်ပြီးကိုယ့်ရဲ့စီးပွားရေးအဆင်ပြေနေပုံလေးကိုခံစားပြီးတနေ့လုံးထိန်းထားတဲ့သဘောပေါ့ဒီလိုအဆင်ပြေနေတဲ့အချိန်မှာဒီလိုမှမလေ့ကျင့်ဘူးဆိုရင်မကြခင်မှာပဲမင်းရဲ့ထုံးစံအတိုင်းမဟုတ်တဲ့ခံစားမှုတွေနဲ့တွေးတောမှုတွေပြောင်းဝင်လာမှသိကြပဲဒီတခါတော့အဲ့ဒီကောင်းတဲ့ခံစားချက်လေးကိုကျွန်တော်ထိန်းသိမ်းနိုင်မယ်ထင်တာပဲပစ္စည်းရောင်းကောင်းလေးလေးလမ်းလျှောက်ရတာပေါ်ပါလေးလေးပဲငါကဒီစကားမျိုးကိုကြားချင်တာကွာဒါနဲ့ဥကိုနောက်တစ်ခုပြောစရာရှိသေးတယ်ပြောစမ်းပါဦးအုံးမဂျွလူမျိုးအသည့်တွေရှိသလားမရှိပဲနေပါမလားနယူးယောက်မျိုးမှာဂျူးတွေအများဆုံးနေရလေဥနဲ့တကယ်ရင်းနှီးတဲ့တငယ်ချင်းရောရှိသလားရှိရပေါ့ဒါနဲ့မင်းကဘာဖြစ်လို့မင်းနေရလဲဥသူတို့အပေါ်မှာဘယ်လိုထင်မြင်ချက်ရှိတယ်လဲဆိုတာကိုသိချင်လို့ပါဘာကိုထင်မြင်ရမှာလဲသူတို့လည်းတို့လိုလူတွေပဲလေကျွန်တော်လမ်းပေါ်မှာကြုံရတဲ့လူချို့ကသူတို့ကမတရားဝေဖန်ကြတာကိုသတိထားမိလာလို့ပါလောဘကြီးရဲ့ပစ္စည်းဥစ္စာကိုအယံမမောပြီးအလုံးသမားတွေပေါ်မတရားခိုင်းနေဆိုပြီးပြောနေကြတာဟာတကယ်မှာအမှန်မဟုတ်ဘူးဆိုတာကိုကျွန်တော်သိလာရလို့ပါဒါပဲဟိတကယ်အဓိကမတည်ရဲ့စိတ်ထင်လောက်နဲ့ဝေဖန်တတ်တဲ့အခြင်းဟာတရော့ကိုဆိုးတဲ့အခြင်းပဲလူပဝင်းခြင်းတစ်ခုလုံးရဲ့ငြင်းချမ်းမှုအတွက်ကြကြပြန့်ပြန့်ထိခိုက်နိုင်တဲ့ထိခိုက်နိုင်တယ်ဒါနဲ့မင်းရဲ့အတွေ့အကြုံကိုပြောစမ်းပါဦးပထမတစ်ချိန်ကတော့ကျွန်တော်ကျမကြီးအစားအစာရောင်းတဲ့ဆိုင်မှာအလုပ်လုပ်တော့ငါပေါ့အဲ့ဒါကတော့ဥကိုပြောပြီးသားဆိုင်ရှင်ဖြစ်တဲ့ဂျူးလူမျိုးအဖိုးကြီးဟာကျွန်တော်ပါဝင်အလုပ်သမားတွေအကုန်လုံးကိုပတ်စံနဲ့ပတ်သက်ပြီးအလွန်ယုံကြည်ကြတယ်ဆိုတာလေဟုတ်တယ်ငါမတ်မိရဲ့နောက်တစ်ခုကတော့အခုလောလောဆယ်ဆိုင်မုတ်တွေရောင်းရင်ကြုံရတာပါဂျူးဆိုင်ပိုင်ရှင်တဦးစီမှာသူမှာထားတဲ့ပစ္စည်းဥယေတွေဥယေထဲတော်တော်များများပို့ပြီးကျွန်တော်ပို့လိုက်မိရဲ့အဲ့ဒီနေ့ကျွန်တော်အိမ်ပြန်ရောက်ချင်းသူစီကဖုန်းလာပါတယ်မင်းပို့ထားတဲ့ပစ္စည်းတွေဟာတော်တော်ပိုနေလို့ပတ်စံထက်လာอยู่နဲ့သူပြောပုံကအရေးကြီးနေတဲ့အလုတ်လုတ်တာမသေးချားတဲ့သူ့ရဲ့သားကိုပြောတယ်လို့ပဲသူ့လေတန်းကမချိုးသားပြိမဲ့စေတနာပါနေတာကိုကျွန်တော်သဘောပေါက်မိတယ်အဲ့ဒါမင်းအတွက်အရေးကြီးတဲ့အတွေ့အကြုံတစ်ခုပဲမန်ကန်ချင်းဆိုတဲ့အချက်တစ်ခုမပါပဲဘယ်နေရာမှမအောင်မြင်နိုင်ဘူးသူတို့ကဘာဖြစ်လို့ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးပိုင်ဆိုင်မှုတွေဒီလောက်များနေရတာလဲငါမင်းကိုပြောခဲ့ဘူးတဲ့လူကျင်စိတ်ဆိုတာနဲ့အာယုံ
အာယုံဆိုင်မှုတွေကဆလာပါပဲသူတို့ရဲ့ပစ္စည်းဥစ္စာနဲ့ပတ်သက်တဲ့လိုချင်စိတ်ကမင်းထက်အများကြီးပိုပြီးသူတို့ရဲ့ဘဝနာမှုကလည်းမင်းရဲ့ဘဝနာမှုထက်အများကြီးဆိုးခဲ့ကြတယ်ဒါကြောင့်ဘယ်ကိစ္စကိုမှပေါ့ပေါ့မလုတ်တက်ကြဘူးပစ္စည်းဥစ္စာနဲ့ပတ်သက်ပြီးလိုတာထက်ပိုအောင်ပိုင်ဆိုင်ကြပေမဲ့ပေါ့ပေါ့ပါပါနေတတ်တဲ့အကျင့်တစ်ခုလိုတော့သူတို့မွေးမြူလို့မရတာတွေ့ရတယ်သူတို့မှာပွဲလန်းသမင်ဆိုတာတွေရှိပေမဲ့တခုခုကိုအမြဲပူပင်နေကြသလိုပဲတို့လူမဲတွေကြတော့သူတို့ဆန့်ကျင်ဘက်လို့ပြောရမယ်တို့ကပြောပြောနေတတ်တဲ့ဘက်မှာအလွန်ကြုံကြရမယ်ခုံရမယ်တချင်းဆိုရမယ်ဆိုရင်သိတဲ့ဘောကြတတ်ကြတာတချင်းတန်ကြရင်မကဘဲမနေနိုင်ကြဘူးအဲ့အပြောလွန်ပြီးဒုက္ခရောက်မှတော့အဲ့ရနိုးသလိုဖြစ်ပြီးမြတ်တဲ့ဘဝဘက်ကိုပြန်ခွေ့ကြတော့တော်တယ်ငါဘဝရဲ့အဖြစ်လို့ပေါ့တချို့ကြတော့ဒီအကျင့်တွေကြောင့်တော်တော်ဒုက္ခရောက်ကြတယ်ဘယ်တော့မှအိယာမနှုံးနိုင်ကြသလိုကိုယ့်ရဲ့အမြင်ကိုယ့်ရဲ့တလေထုံးစံအတိုင်းပဲဆက်ပြီးသွားကြတယ်ညတာတဲ့အမြင်ကိုမရနိုင်ကြဘူးဒီနိုင်ငံမှာနေတဲ့အကျိုးကျေးဇူးတစ်ခုကတော့အဲ့လိုအလွန်အကျွမ်းကွာခြားတဲ့လူမျိုးတွေအချင်းဆိုင်တွေနဲ့ကြုံတွေ့ရတဲ့အချက်ပေါ့ကိုယ့်ရဲ့အဆွမ်းထွက်မှုတွေကိုမြင်နိုင်အောင်တတိပေးနေသလိုပဲတလေထုံးစံတစ်မျိုးတည်းရှိတဲ့နိုင်ငံမှာကြတော့ကိုယ့်ရဲ့အဆွမ်းထွက်မှုတွေကိုမြင်နိုင်မှုတော်တော်ခက်ကြတယ်ကိုကသဘောပေါက်တယ်လို့လို့ရှိတာမှပဝင်းကျင်ကိုမလွန်ဆန်းနိုင်ကြလို့ရှေးရွှေစင်လာတိုင်းမဲ့ဆက်ပြီးနေတတ်ကြတယ်ဒီနိုင်ငံမှာတဦးနဲ့တဦးကွာခြားမှုတွေအလွန်များပေမဲ့ဆုချတာမျိုးမလုပ်ပဲအလွန်ဆုံးဟာတာသဘောလောက်ပဲယူဆတတ်ကြတာကိုကျွန်တော်သဘောကျတယ်မင်းပြောတာအမှန်ပဲဒါပေမဲ့တခြားနိုင်ငံတွေကိုရောက်တဲ့အခါမှာတော့သတိရှိဖို့လိုတယ်တို့အမေရိကန်တွေကဟာတာကြီးလုံးနေကြလို့အခင်လန်းမှုမျိုးတွေဖြစ်ပူတာကိုငါတွေ့ရတယ်ကနေဦးကျူးလူမျိုးတွေအများကြီးဖြောင့်မှန်ကြပြီးအလွန်ချမ်းသာကြပြီမဲ့တခုခုကိုမြဲပူပန်နေတယ်လို့ပဲဆိုတာကိုကျွန်တော်နားမလည်ဖြစ်နေတယ်ပိုင်ဆိုင်ဟာကိစ္စတိုင်းကိုဖြေရှင်းနိုင်တဲ့အရာတခုမဟုတ်ဘူးဆိုတာကိုသိထားပေမဲ့ကျွန်တော်တို့ဒီနိုင်ငံမှာနေခွင့်လည်းမရှိငွေလည်းမရှိတဲ့လူနဲ့ဆိုင်ရင်တော့လုံခြုံပြီးစိတ်အေးချမ်းမှုရှိတင်တာပေါ့ဖြစ်နိုင်တယ်လေဒါလည်းကိုယ်သဘောပဲငွေရေးကြေးရေးအဆင်ပြေတယ်ဆိုတာကိုအသုံးချပြီးစိတ်ချမ်းသာမှုကိုရှာမယ်ဆိုရင်ဖြစ်နိုင်တာပေါ့ဒါပေမဲ့လမ်းကချော်ချော်သွားတတ်တဲ့အချက်ကြောင့်စိတ်ချမ်းသာမှုဆိုတဲ့နေရာကိုမရောက်နိုင်ပဲဖြစ်နေကြတယ်ငွေကြေးရလာတာငွေကြေးလဲလဲရလာရောစိတ်ချမ်းသာမှုဆိုတာကိုမေ့သွားပြီးမဟုတ်တဲ့အတွေ့တွေကဝင်လာတတ်တာကိုငါဟိုတခါပြောခုတဲ့မိညာသူဆိုတဲ့အကောင်ရဲ့စကားတန်ကတဲတဲလာပြီးပုံမူလလိုချင်လာပါပြီဆိုတဲ့ဆန္ဒလေးရဲ့အတန်းကပြက်ွယ်သွားရတော့တယ်တချို့လူတွေကြတော့လဲငိုကလေးကစိတ်ချမ်းသာမှုဆိုတဲ့ဒီရကျင်းနဲ့ဆက်ခဲ့ကြတာမဟုတ်ဘူးအဲ့လိုလူတွေအတွက်တော့တကယ်အောင်မြင်ရေးဆိုတာကိုခံစားချက်နဲ့တော်တော်လမ်းဝေးကြတယ်ပြီးတော့အောင်မြင်ရေးဆိုတာဟာအဆုံးခရီးကိုရောက်မှသို့မဟုတ်ရည်မှန်းချက်တစ်ခုကိုရောက်မှခံစားရမယ်ခံစားချက်မျိုးမဟုတ်ဘူးဆိုတာကိုလည်းမင်းကိုပြောခဲ့ပြီးအဲ့ဒီရည်မှန်းချက်တစ်ခုစီကိုသွားနေတဲ့လမ်းတစ်လျှောက်လုံးမှာခံစားပြီးသွားရမယ်ခံစားချက်ပဲကိုသွားနေတဲ့လမ်းတစ်လျှောက်လုံးမှာတွေ့ကြုံရတဲ့အောင်မြင်မှုတစ်တလေးတွေကိုစိတ်နဲ့ဝမ်းသာတတ်ဖို့ပီတိဖြစ်တတ်ဖို့အချိန်ပြည့်ပြီးခံစားတတ်ဖို့လိုတယ်။အဲ့ခံစားချက်လေးတွေဟာကိုလိုချင်တဲ့အောင်မြင်မှုစီကိုသွားတယ်လမ်းမယ်ဆိုတော့မင်းငါကိုပြောခဲ့တယ်လေ။မင်းကိုငါပြောခဲ့တယ်လေ။အခုလောလောဆယ်တော့မင်းရဲ့စီးပွားရေးအောင်မြင်မှုကိုအောင်ပွဲခံရအောင်ကွာ။ဘယ်လိုအောင်ပွဲခံရင်ကောင်းမလဲ ਊ ။ငါကပဲမင်းကိုအမြဲကြွေးနေရတယ်ဆိုပြီးမင်းခဏခဏပြောတယ်မဟုတ်လား။ဒီနေ့မင်းကြွေးပြီတော့ကောင်းနေကဲဥပါစာမလဲပြောငါလမ်းမော်ကဇေးကြီးဆုံးဆိုင်မှာသွားစားမယ်ကွာဟာဥကလည်းကျွန်တော်ပတ်စံ6ပြားတစ်ပဲနဲ့ငါသိပါရဲ့ကွာဟိုမှာစားရင်မင်းရဲ့အမျက်တင်မကအေးမှာပါသွားမှာပေါ့နတ်တန်ဟော့ဒေါက်လောက်ဆိုရပါပြီနတ်တန်ဟော့ဒေါက်လောက်ဆိုရပါပြီဒီလောက်တော့မလျှော့ပါနဲ့ဥရဲ့ဥကတရုတ်ရင်းတိုက်တယ်မဟုတ်လားတရုတ်တန်းမှာသွားဆက်ကြရအောင်လေကောင်းပါပြီရာဆိုရင်ရာလေးပြီးသွားပါပြီနော်အကဒီကောင်းနေကဒီမန်ကျင်နဲ့လိုင်းကြီးဆိုတဲ့ကောင်းနေလေးပါနော်ဒီစားအုပ်ကြီးကတော်တော်ကောင်းနေအောင်မြင်ချင်တယ်လေမတိမတိအဖတ်တင်နဲ့ဆန်ဖိုက်ဖန်ဖိုက်လို့ရှင်လည်းမင်းဒီရက်မှာပေးရက်မှာအမြဲတမ်းဖတ်ပြပေးမှာပါဒီစားအုပ်ကြီးရောနော်ဟာအုပ်ကြီးဂျာလေးကိုအပေးစီနှောက်အောင်ပေးလို့ကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးပါပါ